မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဆလာပီတာညချမ်းဦးစီဌာနမှာ2023ခုနှစ်ဇွန်လ19ရက်နေ့ည9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲအချိန်ထိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးမူချိန်များမှာနေပြည်တော်မှာ34ဒီဂရီဆက်ဆီယံ63ဒီဂရီဖာရန်ဟိုက်ရှမ်းကုန်းမြို့မှာ29ဒီဂရီဆက်ဆီယံ84ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ38ဒီဂရီဆက်ဆီယံ100ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးတူမှာဖမ်းအောင်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတိမ်တင်းတင်းမှာတိမ်ထူထန်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးမှာမိုးဒိန်တောင်များဖြစ်ထွန်းမှုအားကောင်းနေပြီးအဆိုပါမိုးဒိန်တောင်များရွေ့လျားရနေရာတလျှောက်မှာလေပြင်းများတိုက်ခတ်ခြင်းလေပြင်းနဲ့ဒုထစ်ချုံခြင်းမိုးကြိုပြစ်ခြင်းလျှက်စီးလက်ခြင်းမိုးသီးကျွေခြင်းနဲ့နေရာကွက်ကြားမိုးထစ်ချုံရွာခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ဘင်္ဂလားပင်လယ်အော်ချင်းဒီမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလေအာအသင်တွေမှာအားကောင်းနေပါတယ်။မြမပင်လယ်ပြင်မှာမြမကဲဦးတဲ့တလျှောက်နဲ့ကန့်လွန်ပင်လယ်ပြင်တို့မှာတခါတည်းရန်မိုးသက်လေပြင်းများကြာရောက်ပြီးလိုင်းတင်တွေမှာလိုင်းကျင်းနေပါတယ်။မိုးသက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလေဟာတနအိုင်ကိုမိုင်30မှ35မိုင်ထိတိုက်ခတ်နိုင်ပါတယ်။လိုင်းမြမကဲဦးတဲ့တလျှောက်နဲ့ကန့်လွန်ပင်လယ်ပြင်တို့မှာ6ပီမှ9ပီကန်ရှိနေပါတယ်။မနက်ဖြန်မွန်တဲချိန်ဒီခံမှန်းချက်များအနေနဲ့ကတော့စကန်နဲ့နေသားကြီးအောက်ပိုင်းမန္တလေးတဲ့နေသားကြီးနေပြည်တော်နဲ့မကွေးတဲ့နေသားကြီးတို့မှာနေရာကျကျင်းရှခိုင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာစစ်စစ်နေ။ကချင်ပြည်နယ်၊စကန်းနယ်ဒေသကြီးအထက်ပိုင်း၊ချင်းပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်းနဲ့ရှေးပိုင်း၊ပဲခူးတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီး၊ AR တိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြားမိုးထစ်ချုံရွာပြီးကချင်ပြည်နယ်ရှခိုင်ပြည်နယ်၊ပဲခူးတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီး၊ AR တိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့ဤတော်အတွက်မနက်ဖြန်မော်တဲ့ချိန်ဒီမိုးလေဝသအချိန်ဒီခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရပါမယ်။အနည်းဆုံးမူချိန်မှာ26ဒီဂရီဆယ်စီယံ89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါလိမ့်။ရန်ကုန်မြို့နယ်ဤတော်အတွက်မနက်ဖြန်မော်တဲ့ချိန်ဒီမိုးလေဝသအချိန်ဒီခံမှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထစ်ချုံရပါမယ်။အနည်းဆုံးမူချိန်မှာ24ဒီဂရီဆယ်စီယံ85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါလိမ့်။မန္တလေးမြို့နယ်အနီးတဝိုင်းအတွက်မက်ဖြတ်မော်တဲ့ချိန်ဒီမိုးလေဝသအချိန်ဒီခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရပါမယ်။အနည်းဆုံးမူချိန်မှာ28ဒီဂရီဆယ်စီယံ82ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခံမှန်းချက်အနည်းငယ်ကတော့ကချင်ပြည်နယ်၊စကန်းနယ်ဒေသကြီးအထက်ပိုင်း၊ရခိုင်ပြည်နယ်၊ရန်ကုန်တိုင်းဒေသကြီးနဲ့ AR တိုင်းဒေသကြီးတို့မှာမိုးပေါ်နေပါမယ်။မြင်းကလေးတဲ့အနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်18နာရီ9မိနစ်50စက္ကန့်ချိန်မှာတောင်ကြီးမြင်းကလေးစက္ကန့်မှာအရှိတောင်ဘက်16မိုင်ခန့်အကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်ဟိုဘုံမြို့ရဲ့တောင်ရှိတောင်ဘက်14မိုင်ခန့်အကွာမြောက်လတ်တီတို့ 20.59 ဒီဂရီအရှိလောင်တီတို့ 69.23 ဒီဂရီအနက်10ကီလိုမီတာကိုပို့ပြပြီးအင်အားရတာစကီ 3.6 အဆင့်ရှိအင်အားနဲ့ငယ်ရှိတဲ့မြင်းလင်းတစ်ခုလှူရှားသွားကြောင်းတိုက်ထွာရရှိပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။